မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ30ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအားလုံးပါဒီနေ့သတင်းတွေထဲမှာတော့ကရင်ပြည်နယ်မြရီမြို့တောင်ဘက်မှာရှိတဲ့စစ်ကောင်စီရဲ့ကနယ်လေးနဲ့မော်ခီတက်စခန်းကိုတော်လန်ရေးပူပေါင်းတပ်ဖွဲ့ကပူပေါင်းတိုက်ခိုက်လို့စစ်ကောင်စီဘက်က6ယောက်သေဆုံးသွားပါတယ်။ချင်းပြည်နယ်ထန်တလန်မြို့နယ်ဘက်ကိုစစ်ကောင်စီတပ်ကဂျက်တိုက်လေရင်စစ်သုံးရဟတ်ယာဉ်တွေနဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။သတင်းလွှာတွေထဲမှာတော့မုံတိုင်းဒုက္ခသည်တွေအတွက်နှစ်ပတ်အကြာမှာကယ်ဆယ်ရေးလုပ်ငန်းတွေဘလောက်ထိလုပ်နိုင်ပြီလဲအိမ်နီးချင်းနိုင်ငံကိုအလုပ်သမားတွေဝင်ရောက်မှုဘာကြောင့်ဆက်ပြီးတော့တိုးများလာနေတာလဲဆိုတာနဲ့ဂရနီဒေတာကစစ်ဘေးရှောင်တွေတက်တာဖို့ Hope အဖွဲ့ကဘလို့အစီအစဉ်တွေဆောင်ရွက်ပေးနေတယ်ဆိုတာကိုတင်ဆက်ပေးထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်သွားမှာပါကရင်ပြည်နယ်မြဝတီမြို့တောင်ဘက်ရှိစစ်ကောင်စီရဲ့ကနယ်လေးနဲ့မော်ချီတပ်စခန်းကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့ကပူးပေါင်းတိုက်ခိုက်လို့စစ်ကောင်စီဘက်က9ဦးသေဆုံးသွားတယ်လို့ဖက်ဒရယ်ဝင်းအဖွဲ့ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ရဲ့ဝေါ်လီပြူဟာကုန်းမော်ချီစခန်းနဲ့ကနယ်လေးစခန်းတို့ကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့တယ်လို့လည်းဖက်ဒရယ်ဝင်းအဖွဲ့ကမေလ29ရက်နေ့ကထုတ်ပြန်ပါတယ်အင်အားတရာခန့်ရှိတဲ့ကနယ်လေးနဲ့မော်ချီတပ်စခန်းတစ်ခုကိုကရင်မြို့တလူမြောက်ရေးတပ်မတော် KNLA နှစ်တုံညာတက်တရင် KNDO တက်ရင်ရှင်းနဲ့ Federal Wind Drone စတဲ့ပူပေါင်းတောက်ဖွဲ့တို့ကမေလ23ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့တာလို့ကရင်မြို့တကာကွယ်ရေးတပ်ဖွဲ့ KNDO လုံခြုံရေးတက်ရင်ရှင်းကဒုတိယဗိုလ်မှူးကြီး Saul M. မြတ်ထူးက KIC ကိုပြောပါတယ်ချင်းပြည်နယ်ထန်တလန်မြို့နယ်ဘက်ကိုစစ်ကောင်စီတပ်ဖွဲ့ကဂျက်တိုက်လေရင်စစ်သုံးရဟတ်ယာဉ်တွေနဲ့အပြင်းထန်ထိုးစစ်ဆင်နေပါတယ်အင်အား150ဝန်းကျင်လောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာပြီးခဲ့တဲ့ရက်ပိုင်းကဟာခါမျိုးကနေထန်တလန်မျိုးဘက်ကိုစစ်ကြောင်းထိုးချီတက်လာခဲ့ကြပါတယ်စစ်ကောင်စီတပ်ဖွဲ့ကချင်းကာကွယ်ရေးတပ်ဖွဲ့တွေခြေကုပ်ယူထားတယ်လို့ယူဆရတဲ့ဟာခါထန်တလန်ကြားနဲ့ထန်တလန်မျိုးပေါ်ကိုမေလ25ရက်နေ့ကစပြီးတိုက်လေရင်စစ်သုံးရဟတ်ယာဉ်တွေနဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတာလို့လေချင်းမျိုးသားတပ်ဦး CNF CNA ရဲ့ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကပြောပါတယ်ဟာခါထန်တလန်ကြားတိမက်အနီလုံခါနဲ့တိမက်အောက်ပိုင်းဘက်ကိုစစ်ကောင်စီကလေကြောင်းအပြင်ခြေလင်းစစ်တပ်တွေနဲ့ထိုးစစ်ဆင်တိုက်ခိုက်နေပြီးမေလ29ရက်နေ့ကလည်းလေကြောင်းတိုက်ခိုက်မှုမှာချင်းကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဘက်ကထိခိုက်ကြဆုံးမှုတချို့ရှိတယ်လို့သိရပါတယ်ရှမ်းကယားနယ်စမိုးပြဲမြို့ပေါ်ရက်ွက်တွေမှာကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့မေလ29ရက်နေ့ကတိုက်ပွဲဖြစ်ပွားနေစဉ်စစ်ကောင်စီလေတပ်ရဲ့တိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားလေးဦးတေဆုံးတွားခဲ့တယ်လို့မိုးပြဲပြည်တဲ့တာဝန်ရှိသူကပြောပါတယ်တေဆုံးသူအရက်သားလေးဦးထဲက3ဦးကတော့စစ်ကောင်စီရဲ့လေတပ်ဘုံကျဲတိုက်ခိုက်မှုကြောင့်တေဆုံးတာဖြစ်ပြီးကြံပြည်သူတဦးကတော့တောင်ယာသွားတဲ့လမ်းမှာပဲစစ်ကောင်စီတပ်ကပစ်တက်ခဲ့တယ်လို့ဆိုပါတယ်အဲ့ဒီရက်မှာပဲမိုးပြဲမြို့ပေါ်ကညောင်ဝိုင်းနဲ့ပေါ်ဦးရက်ွက်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဖက်တို့တိုက်ပွဲဖြစ်ပွားမှုရှိခဲ့တယ်လို့စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှု၈ကြိမ်နဲ့တက်နေကြီးပစ်ခတ်မှုမြောက်များစွာပြုလုပ်ခဲ့တာကြောင့်ညောင်ဝိုင်းဘုံကြီးကျောင်းအပါအဝင်နေအိမ်တွေထိခိုက်ပျက်စီးဆုံးရှုံးခဲ့ပါတယ်တနင်္လာရီတိုင်းဒေသကြီးဒဝဲမြို့နယ်ရေဝိုင်းကြီးရွာတဲ့ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကနေအိမ်နှလုံးကိုမိရှို့ဖျက်ဆီးပြီးတဲ့နောက်ဒေသခံ၁၀ယောက်ကိုလူသားတိုင်းကအပြစ်ဖမ်းဆီးသွားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်တပ်အင်အား100ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာမေလ28ရက်နေ့နေ့လယ်ပိုင်းမှာတပြေချောင်းရွာကနေရေဝိုင်းရွာတဲ့ကိုစစ်ကြောင်းထိုးဝင်ရောက်လာတာဖြစ်ပါတယ်အဲ့ဒီနောက်စစ်ကောင်စီစစ်ကြောင်းကရေဝိုင်းရွာထဲမှာရှိတဲ့နေအိမ်နှလုံးကလူတွေဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုထောက်ပို့လုပ်ပေးနေတယ်ဆိုတဲ့အကြောင်းပြချက်နဲ့မိရှုဖျက်ဆီးသွားခဲ့ပါတယ်။မိရှုဖျက်ဆီးသွားတဲ့စစ်ကောင်စီတပ်ဟာစစ်ကြောင်းပြန်ဆုတ်တဲ့အချိန်ရေဝိုင်းနယ်မြင်းမတက်ရွာကဒေသခံ၁၀ယောက်ကိုလူသားတိုင်းကအဖြစ်ဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။
ားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်နယ်ဘူတီတောင်မြို့ပေါ်ကစစ်ဘေးရှောင်စခန်းတွေမှာတော့မုန်တိုင်းတိုက်ပြီးနှစ်ပတ်ကျော်ကြာလာတဲ့အချိန်ထိစစ်ဘေးရှောင်တယောက်ကိုဆန်နိုးစီဘူး14လုံးစီနဲ့စားအနှဲငယ်လောက်ကလွဲပြီးဘာအကူအညီမှမပေးနိုင်သေးဘူးလို့စစ်ဘေးရှောင်တွေကပြောပါတယ်အသေးစိတ်အခြေအနေကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်လက်ရှိဘူတီတောင်မြို့ပေါ်မှာဒဏ္ဍာရီတရာကိုကျက်2000ကျက်ဝါတရာကိုကျက်2000အထိရှိနေပါတယ်ဒါကြောင့်ပြုတ်ပြတ်သွားတဲ့နေအိမ်တွေကိုပြန်မဆောက်နိုင်ဘဲနဲ့စေဘေးရှောင်တွေဟာသစ်ပင်အောက်တွေမှာအမောကမရှိဘဲဖြစ်တယ်လို့အိမ်နေကြရတယ်လို့ဒေသခံတွေကပြောပါရယ်။မုံတိုင်းကျောက်ကျူတင်စူဆောင်ထားတဲ့စာနေရိတ်ခါတွေဟာမိုးရေတွေဆူဆက်သွားတဲ့အတွက်ကြောင့်စေဘေးရှောင်တွေအနေနဲ့ထမင်းနမအောင်မနေရုံကန်စားတော့နေရတယ်လို့လမ်းမစေဘေးရှောင်စခန်းတာဝန်ခံဦးရေးကျော်ကနှရိစရာသတင်းဌာနကိုပြောပါရယ်။မုန်တိုင်းတဲ့တော့ပြားပြီးစမအိမ်နဲ့နတ်တလုံးနဲ့လုံးဝပဲအားလုံးပြားစီထားတယ်တော်လာရေဒီတော့အာအစ်ဒီတရာကျော်လေးအားလုံးလက်ကိုအကောင့်ပို့ဆိုတဆောင်းမကြီးအကောင့်တို့တဆောင်းမကြီးပြားတယ်အမောကဒီပဲအမောကတော့အိုးဆိုရအားလုံးကဲပါလာရေအမောအားလုံးပြားလာရေခါဆောင်သိဆိုတော့နင်းနေကိတ်တော့ကိတ်ယူဆိုရေးပြတ်ပြီးဆိုတီးဒီပဲတော်လာတဲ့တတိဆိုအားလုံးဖြားဖြားနော်ဟိုးစီစဉ်နာကိုဆောင်းဖို့ပြတ်တော့မပြောင်းနေမတဲနေပေတော့ရောကိတ်အဲတာလေးပဲကြာပြီးချုပ်ပြီးတော့ထိုင်နေတိုင်းနေရတဲ့တော်ရတော်ရမှာမင်းကထိုင်ကြပြီးစောရတော်ရခါကြီးသမီးအခါကြီးဆိုမှတခုမပြအားလုံးကခါကြီးအဲ့ဒီစကံမှာမြို့နေအုပ်ချုပ်ရေးမှုအဖွဲ့ကလုံးဝပျက်စီးသွားတဲ့နေအိမ်20ကျော်ကလူတွေအတွက်ပဲတရုတ်ကိုဆန်နိုစီဘူး14လုံးစီနဲ့စားအနေနဲ့ထောက်ပံ့ပေးခဲ့ပေမဲ့မုံတိုင်းတိုက်ပြီးဆီလေးရဲ့ကြာလာတဲ့အထိကျန်တဲ့ဘေးအဖွဲ့အစည်းကမှထောက်ပံ့မှုတွေမရှိသေးဘူးလို့စစ်ဘေးရှောင်တွေကပြောပါရယ်အခုလိုပျက်စီးသွားတဲ့အိမ်တွေအတွက်တချို့ကတန်းထိုင်တပိုင်ပြုပြင်နေကြပေမဲ့တချို့မှာတော့တာပေါ်လင်းစားတွေနဲ့ဖြစ်တယ်လို့မောကပြီးနေထိုင်နေကြရပါတယ်လက်ရှိလမ်းမကြောင်းစစ်ဘေးရှောင်စခန်းမှာအင်ထောင်စု214စုရှိပြီးလူဦးရေစုစုပေါင်း1034ဦးနေထိုင်ကြတာပါအလားတူပဲဘူတီတောင်မြို့အမှတ်5ရပ်ကွက်ကရန်အောင်မြေစစ်ဘေးရှောင်စခန်းမှာလည်းမုံတိုင်းကြောင်းနေအိမ်73ဆောင်လုံးဝပျက်စီးသွားပြီးကျန်တဲ့အိမ်တွေဟာလည်း50ရာခိုင်နှုန်းလောက်ပျက်စီးသွားတယ်လို့သိရပါတယ်ဘူတီတောင်မြို့ဦးဥဒမခမ်းမမှာမေလ19ရက်နေ့ကအစိုးရအဖွဲ့လာရောက်ကူညီချိန်မှာလုံးဝပျက်စီးသွားတဲ့နေအိမ်73ဆောင်ကိုပဲထောက်ပံ့ကူညီပေးခဲ့တယ်လို့ရအောင်မြေစကန်ဒူတာဝန်ကဥပန္ဒလာကနရီစရာကိုမိကြပါရယ်။ကိုရင်ကတော့လုံးလုံးပြတ်ခတဲ့အင်္ဂလိပ်စေတုံးဆောင်ရပဲပုံစံမျိုးတိကိုအလုံးဒီဘုဒ္ဓတော်မျိုးနေပဲဆိုင်လာမှာဌာနဆိုင်ကပြစ်တာကဆန်ဆိုင်ပဲဆန်ဆဲပဲဒီကောစ်ဆိုင်ပဲပါစီဒလီဒါလီဒါဝဲမှာညပဲပြစ်တော့ကြောက်ဘူးမှာနောက်တော့ဒီစင်းနဲ့ပတ်သက်လို့ပြစ်တယ်ဒီလေမတွေ့ရညပဲအထိုင်နေတရှိရဲ့စစ်ဘေးရှောင်တွေမှာစားနေရိတ်ခါအပြင်တောက်သုံးရည်တွေဟာလည်းအလွန်ခက်ခဲနေပြီးရေရှားပါမုံကြောင့်အရေးပြာယောဂါတွေဝမ်းယောဂါတွေဖြစ်ပွားလာနေတယ်လို့ရာသီအကူအပြောင်းကာလအတွင်းမှာအေးမီတာနှာစီးတာဖျားနာယောဂါစတာတွေဖြစ်ပွားလာပါကဆေးဝါးတွေဟာလည်းအလုံးလောက်မရှိတာကြောင့်စိုးရိမ်မှုတွေရှိနေရတယ်လို့ဆရာတော်ကဆက်လက်မိကြပါရယ်မိုးတပတ်နေတပတ်ဆိုကျက်ပါလေဆရာဒီလေဝမ်းပြဝမ်းရရချင်တယ်လို့ဆိုနေရတယ်အလုံးအင်တာအင်တာရဲ့မပြေဆုံးမှုတောက်ရီသုံးရဲ့မပြေဆုံးမှုစီဝတ်တို့လည်းကျမနဲ့ဖိတ်ပေါ်လာစီဝတ်တို့လည်းအလုံးလုံးမဆုံးပါနဲ့။ပါမန်လောင်းကအနည်းခံတော့ပဲရှိပါနဲ့။ရအောင်မြေစီဘေးရှောင်စခန်းကို2019ခုနှစ်မတ်လမှာစတင်တည်ထောင်ခဲ့တာဖြစ်ပြီးလက်ရှိအဲဒီစခန်းမှာဘူတိတော်မျိုးနေကစံကိုတော်ရောင်၊နေုံတော်၊ရှရှားတော်၊ဥယင်သာ၊တရက်ပြင်းနဲ့စပဒါစတဲ့ကြီးဝ6ရွာကဒေသခံပြည်သူလူဦးရေ900ဦးခိုလုံနေထိုင်နေကြတာဖြစ်ပါရယ်။မြန်မာနိုင်ငံမှာစစ်တကအာဏာသိမ်းကာလအတွင်းနိုင်ငံရေးမတည်ငြိမ်တာအပြင်စီးပွားရေးအကျက်အတဲတွေကြောင့်မြန်မာရွှေ့ပြောင်းလုပ်သားတွေထိုင်းနိုင်ငံတဲနေဆက်ဖြတ်ကျော်ဝင်ရောက်မှုဆက်ပြီးတော့မြင့်တက်နေတယ်လို့အလုသမားအရေးကူညီဆောင်ရွက်ပေးနေသူတွေကတန်လွင် Time ကိုပြောပါတယ်။ဒီကြောင့်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်။ထိုင်းနိုင်ငံတဲကိုအခုပင်လာအတွင်းထိုင်းမြန်မာနယ်စပ်ကတဆင်တရားမဝင်ဖြတ်ကျော်ဝင်ရောက်လာနေတဲ့မြန်မာရွှေ့ပြောင်းလုပ်သမားအများအပြားကိုထိုင်းနိုင်ငံပြည်ကလုံခြုံရေးအဖွဲ့တွေကအစုလိုက်အပြုံလိုက်ဖမ်းဆီးရမိတာတွေဆက်လက်ဖြစ်ပေါ်နေတာပါ။ပြီးခဲ့တဲ့မေလ22ရက်နေ့ကထိုင်းနိုင်ငံကချနာပူရီခိုင်အတွင်းရှိကြေးရွာတစ်ရွာမှာတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာရွှေ့ပြောင်းလူသမား90နီးပါးကိုထိုင်းလုံခြုံရေးအဖွဲ့တွေကဖမ်းဆီးရမိခဲ့ပြီးအဲ့ဒီရွှေ့ပြောင်းလူသမားတွေဟာထိုင်းနိုင်ငံဘန်ကောက်စမုတ်စာခွန်ရေရောင်ခရိုင်တွေမှာတောင်းရောက်လုလုကန်ဖို့ဖြစ်တယ်လို့ထိုင်းအာဏာပိုင်တွေကထုတ်ဖော်ပြောဆိုထားပါတယ်
ဖန်စီယာမီတဲ့ညမာရှေ့ပြောင်းတော်သမားတွေကိုထိုင်းနိုင်ငံရဲ့ဥပဒေအရဆစ်ဆေးအရေးယူတော်မှာဖြစ်ပြီးမြန်မာနိုင်ငံဘက်ကိုပြန်လည်ပို့ဆောင်သွားမယ်လို့ထိုင်းအာဏာပိုင်တွေကပြောဆိုထားပါတယ်။စစ်တပ်အာဏာသိမ်းတဲ့2021ခုနှစ်နောက်ပိုင်းကစပြီးထိုင်းနိုင်ငံတဲကိုနေဆက်တွေကတဆင်တရားမဝင်ဝင်ရောက်လာတဲ့အတွက်တလကိုပြန်မြအနေနဲ့မြန်မာရှေ့ပြောင်းလူသား4000နီးပါးဖန်စီခံနေရတာပါ။ထိုင်းနိုင်ငံတွေကိုတရားမဝင်နေဆက်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာရွှေပြောင်းလူသမားတွေဖမ်းဆီးခံရတဲ့အခြေအနေနဲ့ပတ်သက်ပြီးရွှေပြောင်းလူသမားအခွင့်အရေးကွန်ရက် NWRN ဥက္ကဋ္ဌဦးအောင်ကျော်ကတော့အခုလိုပဲသုံးသပ်ပြောဆိုထားပါတယ်။တိုင်းပြည်တင်းရင်အေးဂျန်တို့ရဲ့အခြေအနေကျွန်တော်ဆောင်ရလိမ့်မယ်။ကိုတိုင်းပြည်ရဲ့လည်းတရားဝါပြောမယ်၊ဒင်းရင်မှုတွေရှိတယ်၊ဘဝရလည်းလွတ်လပ်စွာထူထောင်ပိုင်ခွင့်ရှိမယ်ဆိုရင်တော့ဒီသာအရင်မြစ်တည်းကကိုတိုင်းပြည်မှာပဲအခြေဆက်ပြီးလက်ခံကြမှာပေါ့။လက်ရှိအခြေအနေမျိုးမှာတော့ကျွန်တော်ထင်ပါတယ်။လူလက်ပြည်အောင်ကတိုင်းပြည်ထဲမှာတက်ပြီးနိုင်ငံမရှိလို့ဒီပတ်နိုင်ငံတွေဆွတ်ခွာပြီးကြေးကြတယ်လို့ကျွန်တော်မြင်နေရပါတယ်ဗျ။ကျွန်တော်တို့နောက်ပိုင်းမှာကြားနေရတော့ဒီကျွန်တော်ထိုင်းနဲ့မြန်မာနေကဖြစ်တဲ့တန်ဆာနာဘူဒီဒီပတ်တွေကကျွန်တော်အများဆုံးပြန်ရောက်လာတော့ကျွန်တော်တွေ့ရှိရတယ်ခင်ဗျာ။ထိုင်းနိုင်ငံထဲကိုနေဆက်ကနေတဆင်တရားမဝင်ဖြတ်ကျော်ဝင်ရောက်လာတဲ့မြန်မာရွှေပြောင်းလူသမားတွေကိုဖမ်းဆီးရမိတဲ့ဖြစ်စဉ်တွေဟာကချနပူရီခရိုင်ထဲမှာအများဆုံးဖြစ်ပြီးအရင်ကတက္ကရိုင်မဲဆောက်ဘက်ကနေဖြတ်ကျော်ဝင်ရောက်လာတာတွေရှိပေမဲ့မဲဆောက်ဒေသဘက်မှာထိုင်းဘက်ကလုံခြုံရေးတိုးမြင့်လိုက်တာကြောင့်ကချနပူရီခရိုင်ဘက်ကိုမြန်မာရွှေပြောင်းလူသားတွေအများဆုံးဖြတ်ကျော်ဝင်ရောက်လာခဲ့တယ်လို့ဆိုပါတယ်နေဆက်ဖြတ်ကျော်ဝင်ရောက်လာမှုနဲ့ထိုင်းနိုင်ငံတဲကိုဖမ်းဆီးရမိတဲ့တရားမဝင်မြန်မာရွှေပြောင်းလူသမားတွေကိုထိုင်းအာဏာပိုင်တွေကမြဝတီမဲဆောက်နေဆက်ခဲ့ရန်တော့ကော်တောင်းနေဆက်ခဲ့တဲ့ကနေတဆင်မြန်မာပြည်ဘက်ကိုပြန်လည်ပို့ဆောင်တာတင်ကြာခဏဆိုသလိုလှုပ်ဆောင်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပြည်ပကြီးကြီးမွန်းနှမှုတွေထွက်ခွာသွားတာပြည်တွင်းအလောက်ကန်ရှာပါတဲ့ပြဿနာတွေကြောင့်နေစဉ်ရွှေပြောင်းလူသားယာနဲ့ချီအိန္ဒိချင်းနိုင်ငံတွေကိုတွားရောက်ကာစာအုပ်အနေရေးအတွက်လှုပ်လှုပ်ကန်နေရတာဖြစ်ပါတယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြံကစစ်ဘေးရှောင်စခန်းတနေရာမှာတော့စစ်ဘေးရှောင်မိသားစုတွေတက်တာချောင်ချီရေးအတွက်ကုံစည်းနှုံးတွေကိုပုံမှန်ထက်တစ်ဝက်လျှော့ချပြီးတော့ရောင်းနေတဲ့တစ်ဝက်ဈေးဆိုင်ကို Hope အစီအစဉ်ကနေဆောင်ရွက်ပေးနေပါတယ်အသေးစိတ်ကိုတော့ကနာရဝတီတိုင်းသတင်းဌာနကမော်လေးမြာသတင်းပေးပို့ထားပါတယ်ရှင်လက်ရှိမှာစစ်ဘေးရှောင်တွေအတွက်ရေရှည်လုံလောက်တဲ့ထောက်ပံ့မှုမရရှိနိုင်တော့တဲ့အခြေအနေမှာအခြေခံစားတောက်ကုန်တွေလုံလောက်နိုင်ဖို့အဓိကရည်ရွယ်ပြီးရောင်းချပေးနေတာလို့ Hope the Humanitarian Organization ရဲ့စီမံခန့်ခွဲရေးအပိုင်းမှာဆောင်ရွက်ပေးနေတဲ့ Lee and Zack ကပြောပါတယ်အဓိကတော့ကျွန်တော်တို့ဝမ်းရည်ပေါ့နော်အဲ့တော့ဝမ်းရည်ပေါ့အဲပြဿနာကကျွန်တော်တို့ခရရပြောရမယ်ဆိုမငတ်ဖို့လိုတယ်ပေါ့နော်သူတို့ကငါတို့မငတ်အောင်သူတို့ရဲ့ဝမ်းရည်ပြဿနာကိုငါတို့ရေရှည်မှာဘယ်လိုတောက်ခံပေးထားနိုင်မလဲဆိုရယ်ကျွန်တော်တို့အဖြစ်ရောကျွန်တော်နီးမျိုးစုံစဉ်းစားရယ်ပေါ့နော်နီးမျိုးစုံစဉ်းစားတဲ့အခါမှာကျွန်တော်တို့အရင်လုပ်ခဲ့တဲ့အပတ်စဉ်လစဉ်ရေခါထောက်ပန်ရေးအစီအစဉ်တွေကအဖြစ်မဟုတ်တော့ဘူးအဲ့ဒါတွေကကြတော့အလှူငွေထောက်ပံ့မှုတာမရှိဘူးဆိုကျွန်တော်တို့မတော်နိုင်အဲ့ဒီအခါမှာကျွန်တော်တို့ဒီတဝက်ဈေးဆိုင်ဆိုတဲ့အဖြစ်ကျွန်တော်တို့ထွက်လာတယ်လက်ရှိမှာတော့တဝက်ဈေးဆိုင်ကိုတပတ်မှတစ်ချိန်ဖွင့်လှစ်ထားပြီးအဲ့လိုဖွင့်လှစ်တာ6လရှိသွားပြီလို့ဆိုပါရယ်လက်ရှိမှာတော့အဲ့ဒီစစ်ရှောင်စခန်းနေရာမှာတဝက်ဈေးဆိုင်ကို4ဆိုင်အထိဖွင့်လှစ်ပေးထားပြီးတခြားစစ်ရှောင်စခန်းတွေမှာလည်းပုံမို့တိုးချက်ဖွင့်လှစ်နိုင်ဖို့ဆက်လက်စ조사သွားမယ်လို့ဆိုပါရယ်ကုံစင်းနှုံးတွေအဆက်မတန်မြင့်တက်လာတဲ့လက်ရှိအခြေအနေမှာဒီလိုတဝက်ဈေးဆိုင်တွေရှိနေတဲ့အတွက်လည်းအပတ်စဉ်အချင်းခါစားတောက်ကုန်တွေအတွက်တက်တာရရတယ်လို့အဲ့ဒီမှာနေထိုင်တဲ့ဆစ်ရှောက်တွေကဆိုကြပါဗျ။ဇိုရာနာကတော့ဒီမော့ဆိုကဆစ်ရှောက်အမျိုးသမီးတူဖြစ်ပါတယ်။အတိကကျဲဦးခောက်ဆွဲမာမီရှိကလေးတွဲပေါ်နော်အတိကဆောင်းဒါဒီပေါ့။ဦးဒီကဲမလဲသူများကသူမျိုး900လောက်ရှိရင်ဒီကတော့เนี่ย50ซื้อเนี่ย50กว่าตัวละบ่เนาะไอ้หลุมนี้แตกตาตัวละบ่แต่ไม่พี่ๆบ่กูสุกูลงบ่เนาะโหมิวสิอ่ะตัวนูไม่พี่รอเนเน่แตกตาละบ่လက်ရှိဂရိနီပြည်မှာဆစ်ရှော်ဥယျာဉ်နှစ်သိန်းကျော်ရှိနေပြီးဒေသတွေတိုက်ပွဲတွေကြောင့်နေရပြန်ဖို့လည်းမဖြစ်နိုင်သေးတယ်လို့ဆစ်ရှော်လူသူတွေအတွက်အထောက်ပံ့ရရှိမှုဟာလည်းပုံမုံနေပါနေတယ်လို့ဆစ်ရှော်ရေးကူညီဆောင်ရွက်သူတွေကပြောဆိုကြပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။